ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့မုတ်ဆုလက်ရေးသားတဲ့နေပြည်တော်မသိခင်ဆွေးနွေးမယ်ဆိုတဲ့စောင်းပါလီပဲဖြစ်ပါလေမဟာပြောင်မြောက်လက်နက်တွေထုတ်မသုံးသေးလို့သုံးတာသုံးရင်လူတော်သွားเสียမလိုဘူးခလုတ်နှိပ်လိုက်ယုံမယ်မလုတ်ချင်သေးလို့ဒါကစစ်ခွေးလော်ဘီတွေသူ့လူတွေကိုဂျင်းကျွေးတဲ့ဇကားတကယ်လဲအဲ့ဒီလက်နက်တွေသုံးလို့ရရင်သုံးတာကြာပြီပေါ့ဒါလောက်ကြနေတာဘာလို့မသုံးလဲအဖြေကရှင်းပါလေသုံးမရလို့ပေါ့ယူကရိန်းကိုရုရှားကဝင်တိုက်ပါတယ် US နဲ့အနောက်အစုကတုံ့ပြန်ဖို့လက်နက်တွေထောက်ပံ့တယ်လေရင်တွေနဲ့ဘုံကျဲတော့ပခုံးထမ်းလေရင်ပစ်လောင်ချာရီပေးပါတယ်ရုရှားကအဲ့ဒီထက်ပိုပြီးလက်နက်ထုတ်သုံးရင်တူညီစွာတုံ့ပြန်ဖို့လက်နက်တွေအနောက်ကပေးမှာပါပဲစစ်ပွဲဆိုတာနှစ်ဖက်ထဲတိုက်နေတယ်ဆိုပေမဲ့ဘေးကအကုန်ကြည်နေတာအကန့်အသတ်ရှိတယ်ရှီတိုင်းထုတ်သုံးရှယ်နှိပ်ကိုရင်ဘယ်သူမှအခုလိုရက်မကြည့်တော့ပါဘူးစစ်ခွေးကောင်ကြီးတွေကလည်းတိတယ်ထုတ်မသုံးရဘူးဒီတော့သူတို့ခိုင်းရတဲ့စစ်ခွေးတွေကိုမြေဩဇာထုတ်ခိုင်းတော့တာပါပဲသူတို့ကြတော့လေတိတ်ခါရှိရှိကြတာလည်းမဟုတ်ဘူးလူလူတူတူတေရတာလည်းမဟုတ်ပါဘူးဘသူမှဂုံပြူရတာလည်းမဟုတ်ဘူးသူတို့ဘာလို့တေလဲဆိုတာတောင်သိမသွားကြဘူးတော်လန်ကြီးဟာအဆင့်လိုက်သွားနေတာတူမီအဆင့်ကနေနောက်တစ်ဆင့်တက်လာပါပြီအဓိကပြည်သူလက်မခံတာပဲဒါကိုအခုထိသဘောမပေါက်ဖဲဖမ်းကျင်တယ်လို့ဖမ်းတတ်ချင်တယ်လို့တတ်နေတာတစ်ဖက်ကအင်အားတောက်အောင်လှုပ်ပေးနေတယ်လို့ပါပဲမန္တလေးဖြစ်စဉ်ကိုကြည့်ရင်အနည်းအစိမ့်အပြန်အလှန်ရှင်းနေကြတဲ့ပုံမျိုးဖန်တီးလာကြပါလေဒါကိုနှစ်ဖက်လုံးသတိထားပါမယ်အမြင်မတူလို့ရတဲ့အသက်တွေကတသက်သေးဆိုတာသတိပြုရမှာဖြစ်ပါလေကျင်ဆိုးဟာ EO တွေကိုတွေးဖို့ခေါ်ပါတယ်ဒါပေမဲ့နောက်ကျသွားပြီသူ့သဘောက EO တွေလှုပ်ချင်တာလှုပ်ခွင့်အရေးပေးမယ် PDF နဲ့ EO တွေကြားတွေးခွဲမယ် EO တွေရဲ့အထောက်ပံ့မရှိရင် PDF ကိုသူ့အလွယ်တကူရှင်းလို့ရမယ်လို့တွက်ဆနေပုံရပါတယ် EAO ဘက်ပြန်ကြည့်တဲ့အခါစစ်ကောင်စီကပေးတဲ့အခွင့်အရေးနဲ့ပါမစ်ကိုယူဖို့အဖွဲ့တွေဆိုတာဘာအင်အားမှမရှိပါဘူး RCSS လောက်ပဲလောက်လောက်လာလာရှိပေမဲ့သူလဲ SSPP SSAA နဲ့တိုင်ပတ်နေပါတယ်ကျန်တဲ့အဖွဲ့တွေဆိုတာအဖွဲ့သေးတွေအင်အားကထောင်ကနန်းတီးတီးလေးနဲ့လှုပ်ရှားအဆင့်ထက်မပိုပါဘူးတကယ်တမ်းအင်အားကောင်းတဲ့ KNLA, KNDU, KMPP, CNF, KIA တို့ကစစ်ကောင်စီကိုအပြင်းထန်ဆန့်ကျင်နေတယ်လို့တိုက်နေတာပါ။တမိုင်းရလည်းအဲ့ဒီအဖွဲ့တွေကစစ်ခွေးတက်ရဲ့အကြောင်းကိုစစ်ခွေးတွေထက်ပိုသိပါတယ်။တက်တန်းကလည်းကြာပြီ။ KIA ကဗရန်ဆိုင်း KNU ကလည်းစောပါဦးကြီးစတဲ့ခေါင်းဆောင်တွေရဲ့မျက်နှာအိုးမဲတုပ်ပြီးကျင်ဆိုးပေးမဲ့ပါမစ်သွားမယူပါဘူး။ကျေးဇူးတင်ရမှာတခုကခန့်ညံ့ညံ့အုပ်စုအာနာတိမ့်လိုက်တာမြမပြည်ရဲ့ပင်လုံဂရိကဝုအယဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ဖို့မဟာအခွင့်အရေးပါပဲမြမပြည်မှာလူမျိုးကြီးဝါဒအခွင့်ထူးခံဆိုတာလည်းမရှိဘူးကိုပိုင်တီထောင်ဖို့ကွန်ထရိတ်ဆိုတာလည်းမရှိဘူးအားလုံးဟာစတိတ်ပုံစံပဲဖြစ်ရပါမယ် NUG အနေနဲ့လည်း NUCC ကနေဖက်ဒရယ်ချာတာပိုင်းကိုတီချာအင်စာလုတ်ပြီးတတလုံးတနက်ကိုင်းဘူကြပြည်သူကိုတတ်ဖြတ်နေတဲ့စစ်ခွေးတွေကိုအတူညီညွတ်စွာအဆုံးတတ်ဖို့လိုလာပါပြီအခုဆွေးနွေးဖို့ဖိတ်ခေါ်တယ်မင်းအောင်လှိုင်နဲ့ဘာဆွေးနွေးရမှာလဲမင်းအောင်လှိုင်ကဘာလဲအစိုးရလည်းမဟုတ်ဘူးသူနဲ့ငြင်းရန်ရေးလည်းဘာမှမဆိုင်ဘူးသူတို့ရေးထားတဲ့2008ခြေဦးအရာကိုမင်းအောင်လှိုင်ဟာငင်းချမ်းရေးကိုသူ့တဘောနဲ့သူပေးခွင့်လုတ်ခွင့်မရှိဘူးသူဟာအာနာတိမ့်ထတဲ့အကျန်းဖက်စစ်ခေါင်းဆောင်တတ်တတ်မှုသူ့အလုပ်လည်းမဟုတ်ပါဘူးဒါကိုသူကတွေ့မယ်ဆိုတာမိထားတဲ့ငကြင်းကိုအပိုင်းပိုင်းထစ်ဝေစားမျှစားကြဘူးလားလို့မေးရပါမယ်ဟုတ်ပါပြီကျွန်တော်တို့ဆွေးနွေးရပါမယ်အခုတော့မဟုတ်သေးပါဘူးစောပါသေးတယ်ဆွေးနွေးတဲ့အခါနှစ်ပိုင်းရှိပါတယ်အပေါ်ကဆွေးနွေးမလားအောက်ကဆွေးနွေးမလားဆိုတာပဲနေပြည်တော်ကိုပတ်ဝိုင်းထားတဲ့အခါ
ဆွေးနွေးတာပိုကောင်းမယ်လို့ထင်ပါတယ်ရည်တော်ဘုံမုတ်ချအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်